ပကောက်ကူတည်နှံစည်းကွက်မှာရောင်းဝယ်ရေးယာယီရနာထားတဲ့ပဲစင်းကုန်တည်နှံကိုအခုဩဂတ်စ်လ30ရက်နေ့မှာလက်ငယ်စနစ်နဲ့ရောင်းဝယ်ရေးပြန်လည်စတင်ခဲ့ပြီးတရင်1200ကျပ်ခန့်ဈေးထက်မှန်ကျဆင်းခဲ့လို့သိရပါတယ်။ပဲစင်းကုန်တည်နှံရောင်းဝယ်မှုပြန်လည်ဖွင့်လှစ်ခဲ့တဲ့ဩဂတ်စ်လ30ရက်နေ့မှာ8500ခန့်အရောင်းဝယ်ဖြစ်ခဲ့ပေမဲ့တရင်ကို13800ကျပ်နဲ့ရောင်းဝယ်ခဲ့ကြခြင်းဖြစ်ပြီးဈေးနှုန်းကျဆင်းနေမှုအပေါ်တောင်သူနဲ့ပွဲရုံလုပ်ငန်းရှင်အားလုံးကစိုးရိမ်နေကြတယ်လို့လည်းသိရပါတယ်။ဩဂတ်စ်လ30ရက်မှာပဲစင်းကုန်ရောင်းဝယ်ခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးပခုတ်ကူကုန်တယ်ပွဲစားများအသင်းအမှုဆောင်အဖွဲ့ဝင်ဥဘိုကအခုလိုပဲပြောပြခဲ့ပါတယ်။ကျွန်တော်တို့ပခုတ်ကူမှာဒီနေ့ဥဘိုအတွက်ပေါ့ဗျာ30ရက်နေ့ကနေစပြီးတော့ဈေးပွင့်ပါတယ်။ဈေးပွင့်တဲ့အတိုင်းအတာအရာတစ်ခုကတော့ကျွန်တော်တို့အရင်ရက်တွေကတော့ဒီဈေးထိဟိုဖြစ်ဖို့ဘယ်သူမှမမှန်ပါဘူး။ဒီနေ့ကရန်ကုန်မှာကျွန်တော်တို့ UMSCCI နဲ့ဟိုအစည်းအဝေးဘင်းတော်မှာအစည်းအဝေးလုပ်တဲ့ခါကျရင်တော့သူတို့ကတော့ဒီအခြေခံဈေးတွေကိုတတ်မှတ်ပြီးတော့ဝယ်ပြီးတော့ဟိုလုပ်ပြီးမယ်ဆိုပြီးတော့တတ်မှတ်တာကိုကျွန်တော်တို့ကြားသိရပါတယ်။ကြားသိတဲ့ခါကျတော့အခြေခံဈေးကပဲစင်ကုန်ဒရန်ကိုပဲစင်ကုန်ကဒရန်ကို၄သိန်းဒရန်ဆိုတာကျွန်တော်တို့ပိတ်တာချင်း610ရှိပါတယ်။နေဈေးနဲ့နေနဲ့ကြွမယ်ဆိုရင်တင်း30နဲ့50တောင်ရှိပါတယ်။အကြမ်းရင်ဒါပေမဲ့ကျွန်တော်တို့ရင်ရင်ပြီးခဲ့တဲ့ကျွန်တော်တို့ဥပုပ်ကျွန်တော်တို့30 20 28 လေးလောက်ကဆိုရင်ကျွန်တော်တို့နေကန်ဒီကေကဝယ်ကျင်တာက14500ကိုလိုက်ဝယ်တယ်ပစ္စည်းမရဝယ်လို့မရအခုရန်ကုန်ကအခြေခံသေး4000 4000လို့လဲကြားလိုက်ရောဒီကလူကြီးက4000တော့ဖြစ်တော့မှမယ်ဆိုလန့်ပြီးတော့အုံချရောင်းတော့ဒီနေ့က13800အထိကျသွားပါတယ်ပဲစင်းကုန်တင်းနဲ့အဓိကဝယ်ယူနေတဲ့အိန္ဒိယနိုင်ငံကတင်သွင်းမှုကန့်သက်လိုက်တာကြောင့်အခုဩဂတ်စ်လလေပိုင်းကစတင်ပြီးဈေးနှုန်းအလွန်အမင်းကျဆင်းခဲ့သလိုပဲစင်းကုန်တင်းကို15000ကျပ်သာပေါက်ဈေးရှိတော့တာကြောင့်ဩဂတ်စ်လ23ရက်နေ့မှာရောင်းဝယ်မှုအရာရည်ရနာထားခဲ့တယ်လို့သိရပါဗျ။ပဲစင်းကုန်စိုက်ပျိုးပြီးတောင်သူတွေဟာထုတ်လုပ်မှုဈေးတွေနဲ့တွက်ချက်ပြီးလက်ရှိဈေးနှုန်းနဲ့အဆင်ပြေမှုမရှိတာကြောင့်စိုက်ခင်းတွေကိုဖျက်သိမ်းမှုပြုလုပ်နေပြီးမိုးနှောင်းသီးနှံနဲ့ပြောင်းလဲစိုက်ပျိုးဖို့ပြင်ဆင်နေတယ်လို့တောင်သူတွေထံကသိရပါဗျ။ပခုတ်ကူဒေသတဝိုင်းရာမြင့်များကထွက်ရှိတဲ့ပဲစင်းကုန်တင်းနဲ့မှာ2015ခုနှစ်မှာပဲစင်းကုန်တင်းကိုအနည်းဆုံး 25,200 ကျပ်ကနေ 5,200 ကျပ်2016ခုနှစ်မှာ 24,800 ကျပ်ကနေ 48,000 ကျပ်ဈေးနှုန်းတွေနဲ့ရောင်းခဲ့ရပြီးယခုနှစ်မှာဈေးနှုန်းအလွန်အမင်းကျဆင်းမှုနဲ့ကြုံတွေ့ခဲ့ရတာဖြစ်တယ်လို့သိရပါတယ်။အိန္ဒိယနိုင်ငံကတင်သွင်းခွင့်ပမာဏကန့်သက်လိုက်တာကြောင့်ဩဂတ်စ်လတတိယပဲပခုတ်ကူတည်နှံဈေးကွက်မှာဈေးနှုန်းကျဆင်းခဲ့တဲ့ပဲဒီဇိုင်းတည်နှံမှာယခုလကုန်ပိုင်းဝယ်ယူမှုများပြားလာတဲ့အတွက်ဩဂတ်စ်လ30ရက်နေ့မှာတည်နှံ 2,800 ကျပ်အထိဈေးနှုန်းပြန်လည်မြင့်တက်လာခဲ့လို့သိရပါတယ်။